ပါ ఓ လူတွေကလည်းအများကြီးပဲပူနေကြတာမသိဘူးနော်အပြစ်မှာဒီထက်ပူတယ်နော်โอเคဟုတ်ကဲ့ပါအာကျွန်မနာမည်ကတော့မတ်ဇူလိုင်ဝင်းဖြစ်ပါတယ်ရှင်ကျွန်မကိုအခုလိုမျိုးအခွင့်အလမ်းကောင်းတယ်မိတ်ဆက်ပေးတယ်သူကတော့ကျွန်မရဲ့ upline ကိုကြီးဆမ်းမဲဖြစ်ပါတယ်ကိုကြီးဆမ်းမဲဆိုလို့ချင်း blue diamond နဲ့တလောက်ကိုဝင်ငွေတန်ဘတ်ဝင်းကျင်ရရှိနေတဲ့သူတယောက်ဖြစ်ပါတယ်ရှင်ချောလာချောတယ်မြန်မာနိုင်ငံချောလေချောထောလေထောပေါ့နော်โอเคဟုတ်ကဲ့ပါမန္တလေးကိုဒီစီးပွားရေးမှာစလုပ်တဲ့အချိန်ကအခုချိန်ထိလမ်းပြတင်ပြပေးတယ်နီးပြလည်းရှိတယ်သူကတော့ထိုင်းလူမျိုးဖြစ်တဲ့အတန်းနတ်ထဖုံပန်ထထင်လို့ခေါ်ပါတယ်ရှင်ဆက်ဆက်သမားရဲ့ကုမ္ပဏီပိုင်ရှင်နှစ်ဦးကိုရန်ထဲမှာကျေးဇူးတင်ပါတယ်။ကျမတို့လိုအခွင့်အလမ်းသိရနေတဲ့သူတွေအတွက်စီးပွားရေးအခွင့်အလမ်းလုပ်ခွင့်ရအောင် Success Small Company ကြီးကိုခိုင်မာစွာတည်ထောင်ပေးထားလို့ပဲဖြစ်ပါတယ်ရှင်။ဒီနေ့မှာမဇူလိုင်ကနာယီဝက်လောက်မောင်လေးတို့ညီမလေးတို့ရဲ့အချိန်ကိုယူမယ်။မောင်လေးတို့ညီမလေးတို့စီကနာယီဝက်မဇူလိုင်ယူလိုက်တဲ့အချိန်ဟာမလိုက်ငါးနှစ်တာတက်တာမှာကြော်ဖြတ်လာခဲ့ရတဲ့အတွေ့အကြုံတွေကိုအတူကျုပ်ကလေးနဲ့လာပြီးတော့အနှစ်သာရလေးတွေလာပြီးတော့မျှဝေပေးဖို့ဖြစ်ပါတယ်အဲမျှဝေပေးနိုင်ဖို့အတွက်မဆူလိုက်မင်းကတနေကိုသူတို့တွေကိုမျှဝေပေးရမလဲဆိုပြီးစလိုင်းထိုင်လုပ်ထားတယ်အဲ့တော့မဆူလိုက်ဘက်ကအဲ့ဒီလိုမျိုးကြိုတင်ပြင်ဆင်မှုတွေရှိပြီးတော့ပေးတင်တဲ့စိတ်ยาหนองเปี้ยสิเน่ဆိုရင်ဒီနေ့နားထောင်နေသူတွေยาหนองเปี้ยနားထောင်ပေးလို့ရမလားချင်းနာယူဝက်ဟုတ်တယ်เนาะအဲအသိသွားအကုန်ပြီးသားပဲเนาะဟာနေသူအလာပြီးငုံတော့မထိုင်နေလဲအပြင်မှာကားဆောင်နေနေဟုတ်တာမိုက်ကစပြေဦးချင်းငော့ချင်းငော့နေဟုတ်ကဲ့ပါမင်းလည်းဆိုလို့ရှိရင် success မော်စီဝါရေးလွန်ငဲတဲ့ငါးနှစ်ကမလုတ်ခင်ရဆိုပေါ့ထိုင်းနိုင်ငံလာဖို့အတွက်မြန်မာနိုင်ငံမှာအစင်မမှုများစွာတော်ပြခဲ့ရတဲ့သူတရားဖြစ်တယ်ပတ်စံကျွေးတွေရှိတယ်အဖေမေတွေနော်ကိုယ့်အတွက်ဒုက္ခရောက်တယ်သားသမီးတွေငငပြပြနဲ့နေခဲ့ရတယ်ဆင်းရဲတဲ့မိသားစုကနေကြီးပြင်းလာတဲ့သူတရားဖြစ်လို့အဲ့ဒီခါမှာမလင်တို့ကထပ်ပေါက်ချာထပ်ပေါက်ချာတယ်သူများလာတွေထိုင်းနိုင်ငံသွားသလိုမဆိုင်လဲထိုင်းနိုင်ငံတက်မယ်ပေါ့အဲ့လိုထိုင်းနိုင်ငံတက်ဖို့အတွက်အစားလက်ထဲမှာမရှိဘူးမရှိတော့ဘာလုပ်ရလဲပွဲစားတွေနဲ့တက်ရတယ်ဟုတ်လားပွဲစားတွေနဲ့တက်ရတော့ပွဲစားတွေကပြောတယ်မဆိုင်တို့ဆယ်လယူမယ်တလောက်ဘလောက်ရမလဲမသိဘူးထိုင်းနိုင်ငံโอเคအဲ့ဆိုတန်နေလာတွေအကုန်လုံးဟာငါမိဘမိသားစုညီကိုပေါင်းနှမပြုစုထိုင်ဖို့အတွက်ငါဘာပဲဖြစ်ဖြစ်သူများနိုင်ငံမှာငါပဲလှုပ်ရလှုပ်ရပြီးခံပြီးတော့နေမယ်ဆိုပြီးတက်လာခဲ့တာဒီလိုမျိုးမဆိုင်နဲ့ဘွားတူတဲ့သူတွေပါလာချင်းထိုင်းနိုင်ငံကိုလေရင်လေးစီးပြီးတော့လာခဲ့ရတဲ့သူတွေလည်းပါကောင်းပါနိုင်တယ်ဒါပေမဲ့မဆိုင်တို့ခစ်တုံးကတော့အဲ့လိုမျိုးမဟုတ်ဘူးနော်ခိုးချောင်ခိုးဝဲနဲ့တော်လန်းနေပြီးတော့မှသူများပြစ်တတ်ရင်လည်းတည်ရမှာပဲသူများမတော်မတရားလုပ်ရင်လည်းခံရမှာပဲအဲ့လိုဘဝမျိုးကနေမဆုလိုက်တော့ကိုယ်အသက်ကိုယ်တောင်မှမနှမျောပဲနဲ့စည်သေးပြီးတော့မိသားစုအတွက်ဆိုပြီးတော့ညီမှန်းချက်ကြီးကြီးနဲ့တက်လာခဲ့ကြတာဟုတ်တယ်မလားရှင်ဟုတ်တယ်ဘဝတူတွေအကုန်လုံးအဲ့တော့မဆိုင်တို့ဘဝတွေဟာအတူတူတွေပဲရီမန်းချက်တွေကလည်းအတူတူပဲမိသားစုအတွက်ပဲထိုင်းနိုင်ငံကိုရောက်လာပြီဆိုတာနဲ့ကိုယ်စိတ်ထဲမှာထိုင်းနိုင်ငံဆိုတာလှပတယ်ငါတော့တစ်ခေအိမ်မှာနေကောင်းကောင်းမွန်မွန်နေရမယ်တွေးထားတာထိုင်းနိုင်ငံမရောက်ခင်လေးပဲဒုက္ခရောက်မှာလို့ထင်ထားတာတကယ်တမ်းထိုင်းနိုင်ငံကိုရောက်လာတဲ့ကြည့်အိမ်မှာနေရတဲ့အခါမှာကမ်းမမြင်လမ်းမမြင်ဘယ်ဟုတ်ထွက်ပြေးရမှန်းတော့မသိဘူး
ရဲ့လို့တခုခုကိုအမှားလုံးမိထားတယ်ဆိုရင်တချေကိုအဲ့ဒီအိမ်ထဲမှာတက်ပြစ်လိုက်လဲဘယ်သူမှမသိဘူးအဆက်အသွယ်လည်းမရှိဘူးလေအဲ့တော့မလို့ရဘဝဟာကမ်းမမြင်လမ်းမြင်ထိုင်းနိုင်ငံကိုရောက်နေတယ်ဆိုတာပဲသိတာငါဘယ်နေရာကိုရောက်နေတာလဲမသိဘူးမိဘဆွေမျိုးတွေဆက်သွယ်လာရင်လဲဘယ်နားမှာရှိနေတယ်လို့လည်းမပြောပြတတ်ဘူးအဲ့တော့မလိုက်လုံးဟာကိုယ့်အတက်တောင်မှမနှမျောပဲနဲ့ဘဝမှာမိသားစုအတွက်ဆိုပြီးတော့မှယုံကံရှာဖွေလှုပ်ရှားရင်းနဲ့ဘဝကိုစတေးပြီးတော့ဘာပဲဖြစ်ဖြစ်ငါမိသားစုအတွက်ငါအသက်ကိုတောင်စတေးပြီးသူတို့ရဲ့ဘဝကိုကောင်းစားအောင်လုပ်ပေးမယ်ဆိုတဲ့ရည်မှန်းချက်တွေနဲ့တက်လာကြတာမဟုတ်ဘူးလားရှင်ဟုတ်တယ်အဖြေကအတူတူပဲရည်မှန်းချက်တွေကလည်းအတူတူပဲလှုပ်ဆောင်ချက်တွေကလည်းအတူတူပဲအားလုံးဟာထိုင်းနိုင်ငံကိုတက်ရင်ဘာလုပ်ရလဲအိမ်ဖော်လုပ်ပြီးရင်စက်ရုံလုပ်စားတောက်ဆိုင်လုပ်ဟုတ်တယ်မလားကောစားအလုပ်တူတူပဲတစ်လုံးမကောင်းတစ်လုံးပြောင်းပြောင်းနေကြတာပဲမစလိုက်တို့တဲ့အရင်ထိုင်းနိုင်ငံကိုရောက်တဲ့သူတွေလည်းအဲ့ဒီလိုပဲပြောင်းပြီးတော့လုပ်ခဲ့ကြတာမစလိုက်နေခဲ့တဲ့အိမ်မှာအရင်အရင်ကမြန်မာပြည်သားတွေနေခဲ့တာမဖြစ်နိုင်ဘူးလားကျနိုင်တယ်အခုမဆိုင်ထွက်လာတဲ့အဲ့ဒီအိမ်မှာရောအခုနောက်ထပ်မြန်မာပြည်သားတွေမရှိနေဘူးလားရှိတယ်တကယ်တမ်းကျတော့မဆိုင်တို့ဟာဒီနေရာကြီးမှာကမ်းမမြင်လမ်းမမြင်ဘယ်နေရာမှာရှိပြီးတော့ရည်မှန်းချက်ဆိုတာဘယ်လိုမျိုးလဲဘယ်နေ့ဘယ်အချိန်မှာမိသားစုကိုကောင်းကောင်းမွန်မွန်ထားနိုင်မလဲမသိဘူးထိုင်းနိုင်ငံထဲမှာပဲနေရတာဒါပေမဲ့ဘဝတွေကရည်မှန်းချက်ရှိပေမဲ့လို့အဲ့ဒီရည်မှန်းချက်ကိုအကောင်အထည်မဖော်ထင်ခဲ့ကြဘူးနှစ်ပေါင်းများစွာမဟုတ်လည်းဆိုရင်ရှင်းနှစ်အဲ့လိုမျိုးဖြစ်လာတဲ့အချိန်မှာရှင်းနှစ်ပြည့်လာတော့ဟေးငါမရတော့ဘူးဒီထက်ကောင်းတဲ့အလုပ်ကိုင်တွေများရှိအောင်မလားဆိုပြီးမဟုတ်လည်းချဖွေခဲ့တယ်အဲ့လိုချဖွေတဲ့အခါမှာစောစောတော့မဟုတ်လည်းရဲ့ appline ကFacebook ကနေပြီးတော့ပြောပြပေးတယ်။နေစာအလုံးနဲ့တွဲပြီးတစ်ဖက်တစ်လမ်းကဝင်ွေလိုချင်တယ်စိတ်ဝင်စားတယ်ဆိုရင်တဲ့ဘန်ပေါ်ယုံမှာတနင်္ဂနွေနေ့လာရောက်လေ့လာပါလေ့လာချင်တယ်ဆိုရင်ဒီဖုန်းနံပါတ်လေးဆက်သွယ်ပါဆိုတဲ့စာလေးအဲ့လေးပဲသူရေးထားတယ်။မဟုတ်လည်းအဲ့မှာဖုန်းဆက်လဲဖုန်းဆက်ပြီးတော့ဘန်ပေါ်ယုံကိုလာပြီးတော့လေ့လာတယ်။အဲ့တော့ဆက်ဆက်သမောစီးပွားရေးရာဆိုရင်ရောက်ရုံချင်းကိုရောက်လိုက်ပြီဆိုတာနဲ့ဒီလိုကြီးတဲ့ခန္ဓာတဲ့စိတ်ကြီးမမြင်ရအောင်လားမြင်ရတယ်မြင်ရပြီးတော့ခါကြတော့ဒီလိုမျိုးလှပသေးတက်တဲ့เนาะအခန်းတွေကိုလည်းတွေးခဲ့ရတယ်အဲ့ဒီလိုတွေးရတဲ့အချိန်မှာမဆိုင်စဉ်းစားတာကဩငါ့ကိုသူတို့ကြမ်းတိုက်ဖို့ခေါ်มาပဲမှန်နေတော့ဖို့ခေါ်လာနေမှာပေါ့စိတ်ထင်တာလေကိုကအဲ့ဒါပဲလုပ်ဘူးတာရောအဲ့ဒီလိုပဲနောက်မှနားထောင်နေနားထောင်နေထိုင်းလူမျိုးတွေအခြေအနေပြောသွားတယ်စောစောတုန်းကကုမ္ပဏီចောင်းတို့ပစ္စည်းចောင်းတို့ဈေးကွက်ចောင်းတို့တလုံးမှနားမလဲဘူးဒါပေမဲ့နားလေလိုက်တာတခုရှိတယ်ထူလက်ကစ်တဲ့စီးပွားရေးစီးပွားရေးဒီသူတို့ပြောနေရတော့ကောင်းတယ်ပေါ့ပြီးရင်မဆိုင်ရမဆိုင်နဘေးနားမှာထိုင်ကြည့်နေတဲ့သူတွေကိုအကုန်လိုက်ကြည့်တယ်မဆိုင်နဘေးနားမှာဆိုရင်နတ်စမတယောက်ရှိတယ်ဆရာဝန်ပါတယ်ပြီးလို့ရှိရင်တို့တက်ပြီးတော့မှဆော့ဆော့ဘရွန်ဆေးဝါကိုတို့လက်ထောင်တယ်လေတယောက်က1000ရတဲ့သူ2000ရတဲ့သူ3000 5000 3000ဆိုပြီးတော့အဲ့လိုမျိုး MC ကပြောတော့တို့လက်ထောင်တယ်ဟေးဒီလောက်ကပတ်စံဒီလောက်တော့ရတော့ပေါ့အဲ့ဒီလောက်ရတဲ့အလုပ်ကိုငါလုတ်ခွင့်ရတယ်ပေါ့လေငါလုတ်လို့ရတယ်ပေါ့လေအချမ်းရှင်ခုံတာဘာလို့ပြောနေမှန်းတော့ကိုမသိဘူးဒါပေမဲ့ကိုလုတ်ခွင့်ရတယ်ဆိုတာကိုရှင်ခုံတာပြီးတော့လီစတက်ပြီးသွားပြီးတော့ဆင်းသွားတယ်အောက်ကို upline ကိုပေးလိုက်တယ် passport နဲ့300ဘတ် airline ပြောတယ်300ဘတ်ပေးပြီးအသင်းဝင်ရတယ်အဲ့ဒီမှာပဲအသင်းဝင်ပြီးတော့မဆိုင် success more စီးပွားရေးကို starting လုပ်ကင်ခဲ့တာဖြစ်တယ်တချို့ကအဲ့လို starting တဲ့အချိန်မှာအခုနားထောင်နေတဲ့လူသစ်ကလေးတွေပါလားမသိဘူးလက်ထောင်ပါအောင်တိတ်တာတယ်ဒီနေ့မဆိုင်တို့ပြောပြီးပြီဆိုတာနဲ့ကောင်းထဲမှာတွေးမဲ့အတွေးဟာဘာဖြစ်လဲအရင်နှီးမရှိဘူးပတ်စံမရှိဘူးလေမဆိုင်လဲတူတူပဲလာကောင်းတာနဲ့အဖေတို့မေတို့ပတ်စံတခါလဲလွှဲပြီးသွားပြီလက်ထဲမှာပတ်စံ300ပဲထားတယ်တစ်လလုံးလုံးပတ်စံ300နဲ့လောက်အောင်သုံးတယ်ဘလို့သုံးလဲသိကြလား
တိကျနေနီးပြောပြပေးမယ်ဒါပေမဲ့ချမ်းသာတဲ့နီးတော့မဟုတ်ဘူးဆင်းရဲတဲ့နီးတိကျနေတိကျနေနောက်ပစံ3007နဲ့ကိုသွားတယ်ခေါင်းချော်ရေး20ဘိုးဝယ်တယ်20တန်းလေအဲပြီးလို့ရှင်သွားတိုက်သိန်း20တန်းဝယ်တယ်40မကုန်လားစက်ပြာ30 50မကုန်လားအဲကုန်တယ်ကုန်ပြီးတော့ခါကြတော့အာဘီစီတဲ့ကိုသွားတယ်တူ0တစ်စိတ်0တစ်စိတ်တူเนาะအာ195ဘတ်တကောက်ဝယ်လိုက်တယ်မမ10တုပ်45ဘတ်မဟုတ်လားအဲမမ10တုပ်ဝယ်လိုက်တယ်မမ45ဘတ်195ဘလောက်လဲအဲအဲ့လောက်ပဲเนาะအဲ့တော့စောစောက50နဲ့ပေါင်းလိုက်ခလိုက်တော့ main ကလေးသုံးပစ္စည်းဘာဘာညာညာလေးဝယ်လိုက်300ကွက်တိပဲတလားတော့အိမ်ကြရောက်တယ်ဒီနေ့ကျဥ်ကျော်မနှက်ဖြံမမပြုတ်မနှက်ဖြံတပတ်ခါအာကျဥ်ပြုတ်အဲနောက်နေ့ကျတော့မမပေါ့အလှဲတာပေါ့အဲအဲ့လိုမျိုးအဲ့လိုမျိုးပဲစားတာမတန်ကစီမနေဘူးလားနေတယ်တော့ဘာလို့မချမ်းသာတာလဲမသိဘူးနော်ရှင်းနှစ်တောင်မှဟုတ်လားစဉ်းစားမိလားမသိဘူးအဲ့တော့မတန်တို့ဘဝတွေမှာအရင်နေမရှိဘူးအရင်နေမရှိဘူးလို့ပြောတယ် success small ကိုရောက်လာတာနဲ့သိလိုက်တာဟာအရင်နေဟာစင်းရဲခြင်းပဲဖြစ်တယ်စင်းရဲလို့ကိုပြီးပါရေးလောက်ရမှာဟုတ်တယ်လေစင်းစင်းရဲငငပြပြနဲ့ချွေချွေတတဆူဆောင်တထေးလောင်းဖြစ်အောင်စူးစမ်းနေတော့လဲချင်းနဲ့သာကြွားတယ်ဘာမှမပြောင်းလဲလာတာကိုလောက်နေတဲ့လောက်ကနေစားလို့ဖြစ်တယ်စောစောတော့ကုမ္ပဏီတောင်းနားထောင်လိုက်ရလားမသိဘူးအထင်အင်ခန်းနဲ့ဖက်စစ်အင်ခန်းမေးကြည့်ခြင်းနဲ့ကြားဘူးလားဖက်စစ်အင်ခန်းဆိုတော့ဝင်ငွေစီးချောင်းမျိုးလေမသိလားတော့ချောင်းလေးတမ်းပဲနေခဲ့ရတယ်ဒီထဲမှာဘွဲရပညာတတ်တဲ့သူလေးတွေလက်ထောင်ပါအောင်အဲ့ဒီတောင်းမှာဘွဲရပညာတတ်တဲ့သူတွေမေးကြည့်မယ်ဖက်စစ်အင်ခန်းရတဲ့ဝင်ဝင်စီးချောင်းလမ်းသင်ပေးလားသင်ပေးခဲ့အောင်ယွာဖုံးကြီးချောင်းမှာသင်ပေးလားအဖိုးတွေဘွားတွေရောသင်ပေးလားအဖေတွေမေတွေရောသင်ပေးလားယွာကလူကြီးဥက္ကဋ္ဌရောသင်ပေးလားမသင်ပေးဘူးသူတို့တော့မသိဘူးတတ်တလုံးဝင်ဝင်စီးချောင်းလမ်းတစ်ခုကိုဖန်တီးနိုင်ဖို့ဘူးမှမသိဘူးဒီနေရာကနေတင်ပေးလိုက်တယ်အဲ့တော့မလို့ပြောချင်တာဒီနေ့ပြန်သွားတဲ့သူတွေလူသစ်တွေပြန်သွားရင်အဖေနဲ့တိုင်မင်မယ်ယွာဖုံးနဲ့တိုင်မင်မယ်မိန်းမနဲ့တိုင်မင်မယ်ယောက်ျားနဲ့တိုင်မင်မယ်တိုင်မတိုင်မင်နဲ့လို့မဆိုလို့ဒါပေမဲ့သူတို့မသိဘူးလို့မလို့ပြောချင်တာဟုတ်လားမသိဘူးသိအင်ခံဘလိုဝင်ဝင်မျိုးလဲမသိဘူးတေတာတာတော့အထင်အင်ခံတော်တော်တော့ပြောပြပေးထားပြီကိုလုံးမကိုရမယ်ခေါ်အားသုံးမှပတ်ဆိုင်ရမယ်ဟုတ်လားအဲမြမပြမပြန်ပြီးစီးပွားရေးလုပ်မယ်အဲ့ဒါလဲအထင်အင်ခံပဲဈေးတိုင်းတိုင်းမယ်အဲ့ဒါလဲအထင်အင်ခံပဲအကုန်လုံးကအထင်အင်ခံနေပဲမဟုတ်ဘူးလားအေးစီးတာစမ်းတလားချမ်းသာတဲ့နီးမကိုမမသိတာတချင်းစမ်းသာနေတယ်ဘလိုလုပ်လဲတော်ဝင်ဝင်ဘလိုချလဲကိုမမသိတာအဲ့စင်းရတာစမ်းတလားမစမ်းဘူးတိတ်တိတ်နက်နက်ကြီးစင်းရလိုက်အဒီနေ့ကနေစပြီးစင်းရစရာမလိုတော့ဘူးလေဘာလို့လဲ first thing in car ဝင်ဝင်ဆိုတာဘလို့လဲတိသွားပြီဟုတ်လားဒါကြောင့်စင်းတဲ့ဟာရင်းနှီးပဲဖြစ်တယ်စတင်လိုက်ပါအချိန်ကုန်မှမကြောက်ပါနဲ့အချိန်ဟာကုန်ပြီးသားပဲကုန်တယ်လို့ဘာမှမရရင်ရတဲ့နေရာမှာအချိန်လာသုံးမယ်လေမတူလဲအလောက်လေးပဲတွေးတက်ခဲတာမလဲအများကြီးမတော်ဘူးဒါပေမဲ့အလောက်လေးတွေးတက်ခဲတာနော်အဲ့တော့အကြံနဲ့ညံရဲ့ကွာခြားချက်ဘာကြောင့်မလဲအဲ့လိုမျိုးတွေးတက်ခဲတာလဲမလဲတို့ဒီပတ်စံခြားတဲ့နေရာမှာနော်အကြံခေါင်းတွေထုတ်ကြတယ်အကြံခေါင်းတွေငါတို့ထိုင်းနိုင်ငံမှာဘယ်အလောက်ကတော့တချို့ဆိုလို့ရှိရင်သင်္ချာကျွမ်းတဲ့သူတွေဆိုလို့ရှိရင်ငါဘလောက်သုံးမယ်ဘလောက်ကုန်မယ်ဘလောက်ကြမ်းမယ်ဘယ်နှစ်ဆိုရင်ဘလောက်စုရမယ်ဟုတ်တယ်မလားအဲဘလောက်စုရပြီဆိုရင်တော့မြန်မာနိုင်ငံမှာဘာစီးပွားရေးပြန်လုပ်မယ်အကြံကောင်းနေမရှိကြဘူးလားဟဲ့အကြံကောင်းရှိတာပတ်စံဘလို့ခြာရမလဲဆိုတော့အကြံဒါပေမဲ့မနိုင်တော့မှညံမသုံးတက်ခဲကြအောင်
စံတွေကိုမြန်းများချာဖွေလို့ရတဲ့နီးစနစ်ဘမရှိလဲချာမတွေးခဲ့ကြအောင်ဟုတ်လားညမသုံးခဲ့ကြအောင်ဆက်ဆက်သမောစီပွားရေးလုံနေတဲ့သူဟာအကြံအကြံဆိုတာပတ်စံမြန်းများလိုချင်တဲ့အကြံအဲ့ဒီအကြံရှိတဲ့သူတွေကိုညံသုံးပြီးတော့စီးပွားရေးနီးစနစ်တကြနဲ့လှုပ်ဖို့ဘောပေါက်လားမသိဘူးအကြံနဲ့ညံအဲအဲ့တော့အကြံရှိတဲ့သူတွေပါကြလိုက်မယ်ဒီထဲမှာရှင်းရှင်းလေးပြောမယ်ဆိုပတ်စံများများရှားကျင်တဲ့သူတွေပါကြလိုက်မယ်ဟုတ်လားဘယ်လိုရှားမလဲပတ်စံများများတနေ့မှာ24နာရီပိုင်နေကုန်နေပြီဟာကိုရတဲ့တနေ့ကို300ကျော်မနေ့ချင်းည9ကုန်ပြီးအချိန်ဟုတ်တယ်နော်နောက်နေ့လည်းအဲ့ဒီလိုပဲဝင်ဝင်ရမှာနောက်3နေ့လည်းအဲ့ဒီလောက်ပဲဝင်ဝင်ရမှာနောက်5နေ့လည်းအဲ့ဒီလောက်ပဲဝင်ဝင်ရမှာဒါဆိုရင်ဆော့ဆော့လုံးကစင်ပေါ်မှာတက်ပြောသွားတဲ့ကုမ္ပဏီပိုင်ရှင်အပါဦးကုမ္ပဏီဆောင်ပြောသွားတဲ့ကိုရဲလင်းနိုင်လိုမျိုးတလား3သိန်းရအောင်ဘယ်လိုလုပ်မလဲ MC တက်ပြောသွားတဲ့သူလိုမျိုးတလား2သိန်းရအောင်ဘယ်လိုလုပ်မလဲဈေးကွက်ပလန်ဆောင်ပြောသွားတဲ့ကိုရဲကိုနေလင်းစိုးလိုမျိုးတလား3သိန်း3သိန်းတော့မကပါဘူးတလား5သိန်း6သိန်းလားတိုင်းရကိုတောင်းလိုင်းဆိုတော့ကိုသိတယ်လေ။နော်။သူ့လိုမျိုးရအောင်ဘယ်လိုလုပ်မလဲ။လုံလုံးမဲ့အခုလက်ရှိလုပ်နေတဲ့အလုပ်မှာတစ်ခေပေးမလား။နောက်5နှစ်ဆိုရင်ပေးမလား။နောက်10နှစ်နဲ့ရောပေးမလား။မပေးဘူး။အဲ့တော့မဆိုင်တော့အကြံရှိပြီးတော့မှပိုက်ဆံချတယ်ဒါပေမဲ့ညံကိုမသုံးတက်ခဲ့ကြလို့အဲ့ဒီလိုပတ်စံများများရအောင်ဘယ်လိုလုပ်ရမလဲဆိုတာမသိဘူး။အဲ့တော့ success small မှာနီးစနစ်နဲ့ပူပေါင်းပြီးပတ်စံဝင်ဝင်အကန့်အသတ်မရှိရှားဖွေနိုင်တဲ့နီးတွေကိုတင်ပြပေးတဲ့အခမဲ့သင်တန်းဖြစ်ပါတယ်ရှင်။ဖိုင်နန့်မှာနေတဲ့သူတွေသင်တန်းပေါင်းစုံတက်ကြလိမ့်မယ်။တက်ဖူးကြလားမသိဘူး။တက်ဘူးလေမင်းကလေးတွေဆိုလို့ရှိရင်လည်းဟာရှီထိုးတို့ထမင်းချက်တို့ဟင်းချက်တို့မုံလုတ်တို့မတက်ဘူးလားအဲထိုင်းစာထိုင်းစကားသင်တာမတက်ဘူးလားဘာလို့တက်တာလဲအဲ့ဒီမှာတက်လာတဲ့ပညာရက်နဲ့ပတ်စံများများချဖို့မဟုတ်ဘူးလားဘယ်လောက်ချနိုင်လဲအဲချနိုင်မှာပေါ့3000နော်ထိုင်းစကားတက်လို့ရှိရင်သူများတကစကပြန်ခတ်မယ်လေ3000 3သိန်းရအောင်ဘယ်လိုလုပ်မလဲOkay အဲ့ဒါဒီမှာအဲ့လိုမျိုးနီးစနစ်နဲ့အလုံးလုံးလို့ရအောင်သင်ပြပေးတယ်သင်တန်းဖြစ်ပါတယ်ဒီနေ့လီစတက်လိုမျိုးဒီနေ့တားတဲ့သူတွေအရန်ကန်ကောင်းတယ်ဘာလို့လဲသိလားပုံမှန်ဆိုလို့ရှိရင်မဟုတ်ရင်တို့ဘန်ပေါ်ယုံမှာလူသစ်တွေအများကြီးเนาะဝင်ပြီးတော့လေးလာလို့မရဘူးဟောကိုဗစ်တွေဖြစ်တဲ့အချိန်ကအွန်လိုင်းကနေပဲလေးလာရတယ်အဲ့တော့ဒီနေ့ work from home project မှာကြီးရှုတဲ့သူတွေလည်းအတူတူပဲပုံမှန်ဆိုလို့ရှိရင်မသိနိုင်လို့ကိုပိကာလာမဖြစ်ခင်ကဒီလိုမျိုး work home project ဆိုတာလည်းမရှိဘူးအဲ့တော့ဒီနေ့ဒီလိုစီးပွားရေးအခွင့်အလမ်းတွေကိုဖဲနေရမှာပဲနေနေထိုင်းနိုင်ငံမှာပဲနေနေနိုင်ငံသားမှာပဲနေနေဘသူပဲဖြစ်ဖြစ်အခွင့်အလမ်းမြင်ပြီးဆိုတာနဲ့စတင်ပြီးလုံလို့ရပြီချက်ချင်းပဲမကောင်းလားကောင်းတယ်မသိနိုင်အဲ့ဒီအခွင့်အလမ်းတွေကိုမြင်ခဲ့ပြီးတော့လုံးဝလက်မလွတ်ခဲ့ဘူးစတင်ခဲ့တဲ့အချိန်တွေကတခါတည်းသုံးဖြတ်ချက်ချပြီးလုပ်ခဲ့တာဒီလိုမျိုးလေးတွေးတက်ခဲ့လို့เนาะအဲ့တော့မင်းကဆက်ဆက်သမောစီးပွားရေးမှာမင်းလည်းရဲ့အကြောင်းတွေအများကြီးမပြောတော့ဘူးเนาะဘယ်လိုတွေးခေါ်ရမလဲဘယ်လိုလုပ်ရမလဲဆိုတာတွေကိုပဲပြောပြပေးမယ်အချိန်မတန်ခင်စိန်ခံနေလို့မရပါဘူးဒီစကားလေးဟာရန်ထဲမှာတံပိုးရှိတယ်လို့ဘလို့လူမျိုးတွေအတွက်ကိုပြောတယ်လဲဆိုတော့မင်းတို့ထိုင်းနိုင်ငံမှာနေတာနှစ်ပေါင်းများစွာကြာပြီနိုင်ငံသားမှာနေတာလည်းနှစ်ပေါင်းများစွာရှိနေပြီအနေကြာလာတာနဲ့အမျှအနေကြာလာတာနဲ့အမျှဘာဖြစ်လဲဩငါတို့ဒီလောက်ပဲလုံနိုင်တယ်ငါတို့ဒီလောက်ပဲရှာနိုင်တယ်ဆိုပြီးတော့မှအချိန်တန်ပြီပေါ့ငါတို့အသက်ကြီးလာပြီပေါ့အသက်30ဖြစ်လာပြီအသက်40ဖြစ်လာပြီဟုတ်တယ်မလားဒီလိုနဲ့ပဲအချိန်တွေကုန်သွားခဲ့တယ်ငါထိုင်းနိုင်ငံမှာနေတာ10နှစ်ဖြစ်သွားပြီငါမိဘကိုလှုပ်ကြွေးလာတာ10နှစ်သားသမီးကိုလှုပ်ကြွေးတာ10နှစ်အနည်း20တောင်းဝန်ကျေပြီပေါ့
လောက်တော့လောက်ခဲ့တာပဲဒါပေမဲ့ရှားပြစရာမရှိဘူးဟုတ်တယ်နော်အဲ့တော့မနေ့ဒီပုံလေးတွေကိုတကယ်တမ်းကျတော့ကိုထိုင်းနိုင်ငံကိုစားတက်လာတဲ့အချိန်တုန်းကကိုရဲ့သားသမီးတွေကိုဒီဘက်ကအချမ်းလိုမျိုးလေးဟုတ်လားလှလှပပလေးနဲ့သူတို့ရဲ့ဘဝကိုနတ်သမီးလိုမျိုးလေးထားတင်တာဟုတ်တယ်မလားကိုရဲ့သားသမီးတွေဒါပေမဲ့ကိုရဲ့သားသမီးတွေအခုကဘလို့နေနေရတယ်မြန်မာနိုင်ငံမှာသားသမီးရှိတဲ့သူတွေပါလားမသိဘူးလက်ထောင်ပါအောင်အများကြီးပဲတေးစားတယ်မလှိုင်လဲယုံနေဘာလို့မလှိုင်သားသမီးရှိတဲ့သူဖြစ်တဲ့အတွက်ဟုတ်တယ်နော်အဲ့လိုမျိုးလေးဖြစ်စေချင်တာဒါပေမဲ့ကိုဖြစ်နေတာကမြန်မာနိုင်ငံမှာအများကြီးမပြောတော့ဘူးကိုမှကိုတွေးလို့ရတယ်ဟုတ်လားဟဲ့ဒီဘက်ချမ်းမှာလည်းအဲ့ဒီလိုပဲကိုရဲ့သားသမီးကိုကောင်းကောင်းမွန်မွန်လေးနဲ့ကြီးပြင်းလာစေခြင်းနဲ့ပညာတတ်ဖြစ်နဲ့ကြီးပြင်းလာစေခြင်းနဲ့ဟုတ်လားဒါပေမဲ့မလှိုင်တော့ဒီမှာအခုလက်ရှိကိုသားသမီးတွေဘယ်လိုဖြစ်နေရလဲပညာရေးဆိုတာဟဲ့ဒါပဲအများကြီးမပြောတော့ဘူးကိုပေါင်းကိုတွေးဖခင်နေဖအေလောက်တဲ့သူတွေတားလေးမွေးလာရင်သမီးလေးမွေးလာရင်ကိုလက်ထဲမှာရှင်းလို့မဝသေးဘူးဟုတ်တယ်နော်တီတီတတလေးပွေးထားခြင်းလေဒါပေမဲ့လည်းမြန်မာနိုင်ငံကိုအထုံးနဲ့ထုတ်ပြီးတော့ပါကင်ထုတ်ပြီးတော့ပစ္စည်းပို့တယ်လို့မျိုးမပွေရအောင်လားလမ်းမှာတခုခုဖြစ်သွားဘလို့လုံးမယ်အကောင်လေးပလောင်လေးလည်းမဟုတ်ဘူးချက်ကလေးငှက်ကလေးလည်းမဟုတ်ဘူးဟုတ်တယ်နော်အဲ့တော့နေမကောင်းဖြစ်ရင်မြန်မာပြည်မှာသားသမီးနေမကောင်းဖြစ်ရင်ဘာဖြစ်လဲဒီမှာအသေးတွေကိုသူများအနဲ့လာထိုးနေတယ်လို့ပဲခံစားရတာမနိုင်ခံစားခဲ့ဘူးလို့အဲ့ဒီဒဏ်ရာတွေကိုဒါအသိတယ်မင်းတို့အပဲတွေမှာထုတ်ပြမယ်ဆိုလို့ချင်းအကုန်လုံးသကားပေါက်တယ်လို့ပဲဟုတ်လားဒီလိုမျိုးဘဝတွေကိုခံစားရတာဒါကိုမင်းတို့ကအချိန်တန်နေပြီငါတို့ဟာအင်းစစ်စစ်လေးနဲ့နေသားလုံးမှာရတဲ့ငွေလေးနဲ့ဆိုင်ကယ်လေးတစ်စီးတီဗီလေးတစ်လုံးဟုတ်လားအင်းလေးနဲ့ဂျင်းခံပြီးနေနေလို့ရလားမရဘူးမင်းတို့ထမင်းနတ်မှန်အောင်စားနေရပေမဲ့လို့သမင်းနဲ့တိုင်းမှာထိုင်းနိုင်ငံမှာဆိုရင်အသားငါးဟင်းမပြတ်ဘူးစားရတယ်ဒါပေမဲ့ကိုယ်နိုင်ငံမှာရှိတဲ့ကိုရှင်းရတဲ့သူတွေအဲ့လိုနေလို့ရလားဒီချိန်မှာကုံစိနှုံးနေသေးတတ်တာလေသမင်းအောင်နတ်မအောင်စားရတဲ့သူတွေအများကြီးပဲရှိတယ်အဲ့တော့ဒီနေ့ငါတို့ဟာအချိန်တန်ပြီးငါတို့ဘဝမှာငါတို့ကြိုးစားခဲ့ပြီးငါတို့လောက်ကင်ခဲ့ပြီးနေစားအလုပ်တွေမှာအေးစစ်စစ်နေလို့ရပြီတွေးလို့ရလားရှင်အဖေတွေအမေတွေကိုတာဝန်ကျေပြီသားသမီးတွေပေါ်မှာတာဝန်ကျေပြီတွေးလို့မရသေးဘူးဘာလို့လဲအချိန်မတန်သေးပါဘူးကိုတောင်မှဒီနေ့ဒီခါအချိန်မျိုးမှာဒီလောက်ထိဒုက္ခခံပြီးတော့ဒီလောက်ထိအခက်ခဲတွေကြုံတွေ့နေရတယ်ဆိုရင်ကိုသားသမီးတွေကြီးပြင်းလာတဲ့အချိန်တိုင်းဘယ်လောက်တောင်ဒုက္ခရောက်မလဲအဲ့တော့ကိုယ်ရမိပါတယ်ရေကိုသားသမီးတွေရေကိုရေဘသူဒုက္ခခံမယ်ကိုဘယ်ဒုက္ခခံမယ်ဆိုပြီးပထမဦးဆုံးထိုင်းနိုင်ငံကိုစတက်လာတော့ထွက်ခဲ့တာမဟုတ်ဘူးလားဒီမန်ချက်တွေပြောင်းသွားလို့ရလားရှင်မရဘူးမစလိုက်ပြန်ပြီးသတိပေးတာမောင်လေးညီမလေးတို့ဟာထိုင်းနိုင်ငံကိုတက်လာတာကိုရှင်းရတဲ့သူတွေအတွက်ဖြစ်တယ်ဟုတ်တယ်နော်အဲ့တော့အမြင့်မရောက်ခင်ရက်တက်နေလို့မရပါဘူးအမြင့်မရောက်ခင်ရက်တက်နေလို့မရအောင်ဘဝမှာလမ်းဖြောင်းဖြောင်းဖြူးဖြူးလေးနဲ့ကြီးပြင်းလာခဲ့ကြတဲ့သူတွေစတင်ပြီးတော့လောက်ကင်တဲ့အချိန်မှာမြန်မာနိုင်ငံမှာဆိုလဲဒီနေ့လာတဲ့သူတွေဆိုလို့ရှိရင်ပညာတတ်တွေပါလိမ့်မယ်အခုမှထိုင်းနိုင်ငံကိုရောက်လာတဲ့တစ်နှစ်နှစ်နှစ်အတွင်းထဲမှာရောက်လာတဲ့သူတွေလည်းပါလိမ့်မယ်ဘဝမှာအေးအေးချမ်းချမ်းနဲ့ကောင်းကောင်းမွန်မွန်နဲ့ရက်တည်လာခဲ့ရတဲ့သူတွေလည်းပါလိမ့်မယ်ဒါပေမဲ့မနိုင်တော့လို့ထိုင်းနိုင်ငံလိုနေရာမျိုးမှာငငယ်လေးတွေကမိဘတွေကစင်စင်ရဲရဲနဲ့ဖြစ်လို့မိဘတွေအတွက်သားသမီးတွေအတွက်ဆိုပြီးတော့ရုန်းကန်ကြိုးစားလာခဲ့ရတဲ့ဆယ်နှစ်ကျော်တက်တာမှာဒဏ်ရာတွေအများကြီးရှိတယ်၊နာကျင်စရာတွေအများကြီးရှိတယ်။ဒီနေ့အောင်မြင်သူတယောက်ဖြစ်အောင်လုပ်နိုင်တာအဲ့ဒီနာကျင်မှုတွေကနေပြီးတော့ကိုယ်ဘဝကိုခိုင်မာလာအောင်ဆုံးဖြတ်ချက်တွေပြတ်ပါလာအောင်နော်ဘဝကိုမိသားစုအတွက်ရဲရဲရင်ရင်နဲ့ကျော်ပြမယ်ဆိုတဲ့စိတ်တက်ခွန်အားတွေရရှိလာတာဖြစ်တယ်အဲ့တော့ကိုဘဝမှာဒီထက်အမြင့်
ကိုလိုချင်တဲ့အရာကိုမရရှိသေးဘူးဆိုရင်လုံးဝမရတတ်နေပါနဲ့မောင်လေးညီမလေးတို့ရဲ့အရှိမစီးပွားရေးလောက်ကင်လို့ရတဲ့အခွင့်အလမ်းတွေအများကြီးပဲရှိတယ်ကို့အတွေးခေါ်လေးပွင့်မယ်ဆိုရင်သဘောပေါက်လားโอเคအဲ့တော့ဒီစီးပွားရေးမှာဆိုရင်သင်ယူမှုနဲ့လက်တွေ့လှုပ်ဆောင်မှုတွင်တွဲနေပါစေမဆိုင်ဒီစီးပွားရေးမှာမောင်လေးညီမလေးတို့မလောက်တတ်မှာမပူနဲ့မလိုက်လို့ချေးတော့မှငါးနှစ်တာမှဒီလိုအောင်မြင်ခဲ့တဲ့သူတွေဖြစ်ခဲ့တယ်ဆိုရင်အောင်မြင်သူတယောက်ဖြစ်လာတယ်ဆိုရင်မောင်လေးညီမလေးတို့ကိုမစင်တို့ထက်နေတဲ့အချိန်၃နှစ်နဲ့အောင်မြင်အောင်သင်ပြလို့ရတယ်နော်၂နှစ်နဲ့အောင်မြင်အောင်၁နှစ်နဲ့အောင်မြင်အောင်လည်းသင်ပြလို့ရအဲ့ဒါပါလဲဆိုတော့ဒီနီးစနစ်တွေကြောင့်ပဲသင်ပြပေးတဲ့ကုမ္ပဏီပိုင်ရှင်ဟာဆိုလို့ချင်းသူ့ဘဝမှာသူအပေးတင်ဆုံးဟာသူ့အောင်နောက်ထဲမှာရှိနေတဲ့ပညာရက်တွေเนาะသူအဲ့ဒါတွေအများကြီးပေးချင်တယ်ဒါကြောင့်မလို့သူအမြဲတမ်းအခု10လပိုင်း20နဲ့3ရက်နေဆိုရင်ဟွိုင်းဟွိုင်းပွဲရှိတယ်ဒီပွဲကိုတက်ဒီပွဲကိုတက်သွားရင်မောင်လေးညီမလေးတို့စတင်ပြီးထိုင်းနိုင်ငံကိုဘာကြောင့်ရောက်လာရသလဲဆိုတော့ရည်မှန်းချက်တွေပို့ပြီးထင်ရှားပြတ်သားလာလိမ့်မယ်မဟုတ်လည်းပဲဒီသင်တန်းတွေတက်ခဲ့တယ်ဒီသင်တန်းတွေဟာမဇူလန်ကို success မစီးပွားရေးမှာဖွင့်ရတဲ့သူတယောက်လိုမျိုးလာသင်ဝင်ဝေချစ်သိမ့်ဘတ်ရချီအောင်သင်ပြပေးတဲ့သင်တန်းတွေပဲဖြစ်တယ်လို့ချင်းလာချင်းအဲ့လိုမျိုးအပြင်မှာသင်တန်းတွေတက်နေကြတယ်အများကြီးပဲရလားမရဘူးအဲ့တော့ပြောင်းတက်ပါနော်ဒီမှာဒီသင်တန်းနေရှိတယ်ဒီလိုသင်တန်းနေတက်ပြီးသင်ယူမှုရှိသွားပြီဆိုတာ ਨੇ တေးကြတာတော့မောင်လေးညီမလေးတို့မသင်ယူထားရင်ဘာမှမလုပ်တတ်ဘူးနော်သင်ယူမှုနဲ့လက်တွေ့လှုပ်ဆောင်မလဲအဲ့လိုမျိုးသင်ယူထားတယ်သင်ယူထားပြီးတော့ပြန်လဲသင်ပြတယ်အောင်မီတင်းနေဆင်းတယ်သွားတယ်ပြန်သင်ပြတယ်နောက်ဆုံးမှဆိုလို့ချင်းလူဦးရေ4000ကျော်ထိုင်းမြန်မာကမ္ဘောဒီးယားလာအိုဗီယက်နမ်မြန်မာစင်ကာပူမလေးချာเนาะခုနှစ်နိုင်ငံလူဦးရေ4000ကျော်ချိန်မှာကိုဘဝရဲ့အခက်ခဲတွေကိုဘလို့ကြော်ပြက်ခဲ့သလဲဆိုတာမျှဝေပေးခွင့်ရရှိတယ်ချင်အဲ့တော့မင်းပြောချင်တာဒီနေ့အခက်ခဲတွေအများကြီးရှိကြလိမ့်မယ်မိန်းကလေးတွေရောယောက်ျားလေးတွေရောဟုတ်တယ်နော်စိတ်တက်ကြရင်ဘာဖြစ်လဲတငယ်ချင်းကိုယင်ဖွင့်တယ်ယောက်ျားလေးတွေစိတ်တက်ကြရင်အရေးတောင်းမယ်မိန်းကလေးတွေစိတ်တက်ကြရင်တငယ်ချင်းချင်းချင်းယင်ဖွင့်မယ်ယင်ဖွင့်တယ်သူတို့ကူညီပေးလို့ရလားဘာလို့မရတာလဲသူတို့လည်းအတူတူပဲမို့လို့ဟုတ်တယ်မလားအဲ့ဒီနာကျင်စရာတွေကိုဒီနေ့အရင်နှီးဖြစ်နေသိမ့်ဆဲထားအတွေ့အကြုံဖြစ်နေသိမ့်ဆဲထားအောင်မြင်လာတဲ့ဒီနေ့ဟောဒီလိုလူအများချိန်မှာပြန်ပြီးမျှဝေပေးဒါတွေဟာနောက်ထပ်လူတွေကိုခိုင်မာလာအောင်စိတ်တခွာတွေပေးတာပဲဖြစ်တယ်အဲ့ဒီနေ့မလဲဝမ်းနေစရာတွေမပြောဘူးဘာလို့လဲသိလားပတ်ဝန်းကျင်မှာငိုစရာတွေတဘုံကြီးစိတ်တက်ကြစရာတွေတဘုံကြီးဝမ်းနေစရာတွေတဘုံဟုတ်တယ်မလားမယုံရင် Facebook ပေါ်တက်ကြည့်လိုက်ဝမ်းနေစရာတွေတဘုံကြီးပဲအဲ့တော့မလဲလို့ဒီစီးပွားရေးမှာစိတ်တက်ခွန်အားဟာအရင်အရေးကြီးတယ်ကိုပတ်ဝန်းကျင်မှာစိတ်တက်ခွန်အားပေးတဲ့သူရှိကျင်မှာရှိမယ် success မော်စီးပွားရေးမှာမောင်လေးညီမလေးတို့ကိုအချိန်ပြည့်စိတ်တက်ခွန်အားအပြည့်ပေးပြီးတော့ကူညီနေတဲ့သူတွေအများကြီးပဲရှိတယ်။ဘာလို့ပေးနိုင်တာလဲသိလား။စောစောလုံးကမကြိုင်တော့ကိုစိတ်တက်ခွန်အားအပြည့်နဲ့အောင်မြင်တဲ့သူတွေသင်ပြတဲ့သင်တန်းတွေကိုထပ်ခါထပ်ခါတက်ထားရတဲ့မကြိုင်တော့လို့ခေါင်းဆောင်တွေကနေပြီးတော့မှပြန်လည်ပြီးသင်ပြပေးတာဖြစ်တယ်။ဒါကြောင့်မလို့လူတယောက်ဟာစိတ်ကအရေးကြီးတယ်ဟုတ်တယ်မလား။စိတ်တက်နေရင်အတွေးခေါ်ကောင်းနေပါလာနိုင်ပါမလားမပါလာနိုင်ဘူးအဲ့တော့စိတ်ကိုလန်းဆန်းတက်ကြွနေအောင်မသိဘူးလွန်ခဲ့တဲ့ covid ကာလအချိန်တုန်းကဆိုရင်ဆက်ဆက်စမောလုံးနေတဲ့သူတွေလေမသိရင်သူတို့ကလည်း covid ကမကူးသလိုလိုပဲသွားနေလာနေပြောနေဆိုနေလိုက်တာဟုတ်လားအဲ့ကုန်သင်းလုံးနေတက်တာသူတို့နဲ့ပဲမဆိုင်သလိုလိုပဲအေးသေးပဲဘာလို့လဲသူတို့ဝင်ငွေတွေအများကြီးရနေအောင်ပတ်စာဆိုတာတောင်းမလို့ရေပို့ချရတယ်ဟုတ်တယ်မလား okay ဟုတ်ကဲ့ပြီအဲ့တော့နောက်ထပ်ချက်ကယုံကြည်မှုနဲ့ယင်ခုံစိတ်လှုပ်ရှားမှုတရားရဂိုင်းနှုံးရှိပါ
တော့ဒီနေ့ဟာလူဟောင်းနေလဲမြင်ရတဲ့ကိုကိုကိုပြန်ပြီးစပွန်ဆာပါကိုကိုကိုပြန်ပြီးမိတ်ဆက်ပါစိတ်တကြစရာတွေခေါင်းထဲမှာထုတ်ထားနော်ထိတ်ထားပြီးတော့ယုံကြည်မှုစိတ်လှုပ်ရှားမှုယုံကြည်တယ်ငါလှုပ်နိုင်တယ်ဆိုတာဒီလိုခွင့်လန်းမျိုးဒီကိုရှိမှလူတွေလောက်တော်အများကြီးလှုပ်နေတာသူတို့လှုပ်နိုင်ကိုမလှုပ်နိုင်ဘူးလားလှုပ်နိုင်တယ်မဟုတ်မလှုပ်နိုင်ရင်မောင်လေးညီမလေးတို့မလှုပ်နိုင်ဘူးလားလှုပ်နိုင်တယ်အတူတူပဲဘာလို့တူတူပဲလို့ပြောတာလဲရီမှန်းချက်ချင်းတူတူပဲမို့လို့ဟုတ်တယ်နော်အဲအဲ့တော့တူတူပဲလုံနိုင်နဲ့ကိုတယောက်တည်းလုံရင်တော့မရဘူးနီးစနစ်နဲ့ပူပေါင်းပြီးလုံမယ် success mall မှာ SNA success mall leadership academy ဆိုတဲ့သင်တန်းအမမကြော်ခိုင်းသေးဘူးလေတိုင်း okay နော်အဲ့တော့အဲ့လိုမျိုးယုံကြည်မှုနဲ့ကိုကိုကိုယုံကြည်မယ်နီးစနစ်ကိုယုံကြည်မယ်ပြီးရင်ကိုကိုခေါ်လာတဲ့သူတွေတချို့ဆိုရင်ရှိတယ်ဒီနေ့မှလာတဲ့လူတစ်တေဆိုရင်ကိုကိုခေါ်လာတဲ့သူတွေကလိမ္မာလားညာမာလားဟုတ်တယ်မလားအဲအဲ့လိုမျိုးအဲ့တော့ကိုယ့်ကိုခေါ်လာတဲ့သူဒီနေ့ဒီစီးပွားရေးထဲမှာအောင်မြင်နေတဲ့သူတွေကိုလာပေးတွေ့ထားတာဖြစ်တယ်အဲ့တော့ကိုကအောင်မြင်နေတဲ့သူတွေနဲ့ရှိုက်ဆက်ပြီးတော့အလုပ်လုပ်ရမယ် success more company မှာ success more company ဟာအောင်မြင်နေတဲ့သူအများကြီးရှိတာဖြစ်လို့เนาะအဲ့တော့ယုံကြည်မှုနဲ့တိုင်းရဲ့အဲ့ဘေးနားဖေအနောက်ကစလိုင်းကြည့်နေတဲ့သူအမအောင်မြင်ရအောင်လို့โอเคငါ့တော့ဓာကြီးပေးထားအလှသုံးလားမသိပါဘူးโอเคเนาะအဲ့တော့အောင်မြင်မှုနဲ့ပျော်ရွှင်မှုမဟုတ်ဘူးလေတဲ့ပြန်သွားအမ်โอเคဒီမျက်နှာဟုတ်တယ်ဟုတ်ပြီเนาะအဲ့တော့ဒီဆဆတော့ကိုကကိုကိုကိုယုံကြည်မှုအပြည့်နဲ့ယုံကြည်မှု၄မျိုးနဲ့အပြည့်အဝလုံဆောင်ပြီးပြီဆိုရင်ယင်ခုံစိတ်လှုပ်ရှားမှုယင်ခုံစိတ်လှုပ်ရှားရမယ်ဗါလဲsuccess မစီပွားရေးမှာငွေများများရတယ်ဆိုတာကိုရင်ခုန်စိတ်လှုပ်ချာရမယ်။ငါတို့အပြင်မှာလှုပ်တာပဲဒါပေမဲ့ငွေကငါလိုချင်တလောက်များများမရနိုင်ဘူးဟုတ်တယ်နော်။အဲငွေများများရတယ်။လစဉ်ထီပေါက်နေတယ်လို့ပဲ။ Success မှာ15ရက်တစ်ကြိမ်ပတ်စံထွက်တယ်။ထီတွေ share တွေလည်း15ရက်တစ်ကြိမ်ထွက်တာပဲဟုတ်တယ်မလား။ပေါက်လား။ထိုးတဲ့သူတွေပါလားမသိဘူး။နော် Success မှာဆိုလို့ရှိရင်လတိုင်းထီပေါက်နေတယ်လို့ပဲ။စင်သားကြီးလေ15ရက်တဝေး3လေးသိန်းဝင်တာဟာထီပေါက်နေရမှာမဟုတ်ဘူးလားအေးလာတိုင်းထီပေါက်နေတယ်လို့ပဲเนาะဟုတ်ပြီငွေများများပြီးရင်အချိန်မိသားစုကိုပေးနိုင်တဲ့အချိန်တွေပိုင်ဆိုင်တဲ့တမ်းမာရေးစောစောတုန်းကပစ္စည်းကြောင်ပြောပြသွားတဲ့သူတမ်းမာရေးတွေအောက်မှာကိုယ်ပါငကိုစောင်းချခွင့်ရတယ်ဟုတ်တယ်เนาะအဲပြီးပြီဆိုတဲ့အသိပညာဗဟုသုတဒီနေရာမှာဆိုရင်ရရှိတယ်ပြီးရင်မျှဝေကုသိုလ်မိတ်ဆွေကောင်းအမွေနှင့်နိုင်ငံသားအလဲခရီးဂျပန်နိုင်ငံဘသူတွေသွားကျင်ကြလဲစောစောတော့ဗီဒီယိုဖိုင်ပါလေဟဲအင်္ဂလန်နိုင်ငံသွားကျင်တဲ့သူပါလားဟမ်ဒါပေမဲ့နော်မစလိုင်ရတော့အခုအာရှေးလာနော်ဆယ်လပိုင်းနှစ်ရက်နေကြာလို့ရှိရင်ဘယ်သွားမလဲသိလားဘယ်သွားမလဲသိလားဖလန့်ဖလန့်ဆေဆိုတာကထိုင်းလို့ပြောတာမြန်မာလို့ဘယ်လိုခေါ်လဲအဲဘာမှမဟုတ်ကိုမေ့နေလို့ကိုသွားမဲ့နိုင်ငံကိုပေးတာပြင်သစ်နိုင်ငံနော်ပြင်သစ်နိုင်ငံကိုအလဲခရီး free လိုက်ပါခွင့်ရတယ်နှစ်ရက်နေသွားပြီးပြင်သစ်သွားဖို့အတွက်အဝတ်စားတွေဝယ်ထားပြီးသွားပြီးအဲ့ဒီနိုင်ငံမှာတော်တော်အေးတယ်တဲ့နော်အဲ့တော့ပြောချင်တာဒီနေ့အောင်မြင်မှုအောင်မြင်လာပြီဆိုတာနဲ့မနိုင်လဲအားကြခဲ့ရတဲ့အရင်တော့ဆိုလို့ရှိရင်နိုင်ငံသားလက်ကြီးသွားတဲ့သူတွေအိုးတို့တွေပတ်စံသွားဖြုံးနေကြတာဘယ်ဟုတ်မလဲတို့မှအုံထောက်သုံးပြီးတော့မှညံသုံးပြီးတော့မှဘာမှပတ်စံကုန်စရာမလိုပဲကုမ္ပဏီကနေ free ပို့ပေးတဲ့နေရာတွေအများကြီးတို့သွားနေကြတာကိုယ်လည်းမသိဘူးအခုဒီနေ့တီးခွင့်ရပြီနော်အဲပြီးပြီဆိုတော့ဆက်တလပိုင်းပျော်စရာကြီးဆက်တလပိုင်းကြာလို့ရှိရင်လည်းပဲအာစင်ကာပူနော်စင်ကာပူကနေမလေးချာအဲလေနဲ့အဲ့ဒါကြတော့လေချောင်းလေချောင်းခကြီးပြီးရင်ဗာလဲလေချောင်းခကြီးအဲအကုန်သွားရတော့မယ်ဟိုးတော်ကနေပြီးတော့တက်လာတဲ့တော်သူမှမသိဘူးလေရင်နေလဲစီးရတော့မယ်လေတွေလဲစီးရတော့မယ်ဘလို့စီးမလဲကိုလည်းမသိဘူးအင်္ဂလိပ်စကားတော့ no နဲ့ yes နှစ်ခုတော့ရဟုတ်တယ်နော်ဒီအခုချိန်မှာနိုင်ငံသားသွားဖို့အတွက်နေသားအလုပ်လုပ်ဖို့အတွက်ပတ်စပို့တွေလုပ်နေကြတာအသေးအတန်အဆိုင်ကိုရီးယားကြတော့အလဲခကြီးသွားဖို့ပတ်စပို့လုပ်နေကြတာ
အဲ့လေပြောင်းလဲသွားတာငါတာအတွင်းထဲမှာသူများမမြင်တဲ့အချိန်ကိုယ့်အခွင့်လန်းကိုကိုမြင်ပြီးတော့ခြာဖွေလောက်ကင်ခဲ့လို့เนาะစင်ကြေမပေးပဲနဲ့အဲ့တော့အဲ့လိုမျိုးခွင့်လန်းနေလိုချင်လားလိုချင်တယ်ဟုတ်ပြီနောက်ထပ်အောင်မြင်မှုနဲ့ပျော်ရွှင်မှုထွက်တူကြပါစေအောင်မြင်မှုနဲ့ပျော်ရွှင်မှုဒါမှမဟုတ်ဆိုလို့ရှိရင်ဒါအောင်မြင်ခဲ့ပြီပေါ့เนาะအာပြီးခဲ့တဲ့လာတော့ဆိုလို့ရှိရင် night party ပါတီပွဲမှာတခါမှမသိဘူး main ကလေးဆိုလို့ရှိရင်ဖြစ်လာတဲ့ဟိုလှလှပပဝူဝစားလေးနဲ့နေနေတာပေါ့နော်အဲကိုလည်းအဲ့လိုမျိုးလေးပါတီတက်ခွင့်ရတယ်ပြီးခဲ့တဲ့လာတော့ဆိုလို့ရှိရင်ဒါတဆက်ဆက်စင်ပေါ်မှာနော်လူကြီး4000ကျော်နိုင်ငံပေါင်း9နိုင်ငံရှိမှာမြန်မာပြည်သား main ကလေးတယောက် Miss Blue Win နော် Diamond Clan Elite ဆိုပြီးတော့မှစုတစိတ်တက်ယူခဲ့တာဖြစ်ပါတယ်အပြင်မှာဘွဲမရပေမဲ့ဆက်ဆက်သမောမှာဘွဲရတယ်လေအစင်ပြေလားမသိဘူးเนาะโอเคအဲ့လိုမျိုးပြီးခဲ့တဲ့နှစ်တုန်းကတော့ဒါအာ blue diamond ပြစ်ခဲ့တယ်ပေါ့အဲ့တော့အဲ့လိုမျိုးအောင်မြင်လာတဲ့အပေါ်မှာမဟုတ်နိုင်တော့ပတ်စံနေအများကြီးရှိတာကိုထိုင်ကြွားနေတာမဟုတ်ဘူးเนาะသူများအမြင်ကတ်အောင်လေထိုင်ပြီးတော့ကြွားနေတာမဟုတ်ဘူးမဟုတ်နိုင်ပျော်ရွှင်တဲ့အချိန်ကငါ့ရဲ့အောင်မြင်လာပြီဆိုလို့ရှိရင်မဟုတ်နိုင်ကလူအတန်းရတာပျော်ရွှင်နေပြီးရင်မိသားစုတွေကိုနော်မိသားစုနဲ့နေခွင့်ရတာဟာထိုင်းနိုင်ငံတနိုင်ငံလုံးအနှံ့အလဲခရီးသွားတယ်ဒါမဆိုင်ရဲ့ချစ်ရဆုံးသောမိသားစုနော်ပြီးပြီဆိုတာနဲ့မဆိုင်တို့ဒီမှာကိုယ့်ရဲ့ app line တွေအိမ်မှာနော်အလှူတန်းတွေလုပ်ကြတယ်ပျော်ပျော်ချွတ်ချွတ်ဟောအဖွဲလိုက်ဖျားဖူးတွေသွားကြတယ်နော်ဒီမှာဆိုလို့ရှိရင်အလှူတန်းတွေပေါ့ဒီမှာဆိုချွန်ပူလီမှာသွားပြီးတော့အလှူလုပ်တာအဲ့တော့အဲ့လိုမျိုးလှူရတန်းရတာတွေဝါသနာပါတယ်အောင်မြင်လာပြီဆိုလို့ရှင်ကိုယ့်ရဲ့အောင်မြင်မှုပေါ်မှာเนาะပြန်လဲပြီးတော့မျှဝေမှုတွေလည်းရှိဖို့လိုတယ်ဟုတ်တယ်မလားအဲအထားမလို့မဆိုင်တို့ဒီနေ့ success more စီးပွားရေးလုပ်နေတဲ့သူတွေဟာကိုကြိုးအတွက်လုပ်နေတာမဟုတ်ပါဘူးပိုက်ဆံရရင်ပြီးရောလုပ်နေတာမဟုတ်ဘူးပိုက်ဆံများများချာနေတာဟာကိုလိုပိုက်ဆံမချိတဲ့သူတွေကိုပြန်လှူဖို့ပါလို့ဟုတ်တယ်နော်အဲအဲ့တော့ဒီနေ့နောက်ဆုံးအနေနဲ့မဆိုင်ပြောချင်တာမဆိုင်ထိုင်းနိုင်ငံမှာနေစာလာခစားအလုပ်ကိုနိုင်ငံမဟုတ်ကိုရေမဟုတ်ကိုရေမဟုတ်ဖဲနဲ့ကိုဘဝကိုအလှဆုံးပန်းကလေးတပွင့်ပြစ်အောင်ဂုံယူလို့ရအောင်မိဘတွေလည်းဂုံယူလို့ရတယ်ညီကိုမောင်နှမတွေလည်းဂုံယူလို့ရတယ်မြန်မာနိုင်ငံသားအချင်းချင်းလည်းဂုံယူလို့ရအောင်စ조사နိုင်ခဲ့တာဖြစ်တယ်မြန်မာပြည်သားဟေးဆိုလို့ရှင်ဘလို့ဆက်ဆံတာခံရလဲအထင်သေးချင်းခံရတယ်ဟုတ်တယ်မလားဘယ်နိုင်ငံမဲသွားသွားအခုလိုနိုင်ငံမျိုးနေထားမမြန်မာနိုင်ငံသားဟဲ့ဆိုတာနဲ့အထင်သေးပြီးသားပဲဟုတ်လားအဲ့တော့အဲ့ဒီလိုအထင်သေးနေတဲ့မျက်လုံးတွေအကြည့်တွေရဲ့အောက်မှာကိုဘဝကိုမြင့်တင်လာအောင်သူများနိုင်ငံမှာကိုမြေမဟုတ်ကိုရေမဟုတ်ပဲကိုဘဝကိုအလှဆုံးပန်းကလေးတပွင့်ဖြစ်အောင်ပြုစုပြောထောင်နိုင်ခဲ့သလိုကိုတရောက်သေးပဲမဟုတ်ပဲနဲ့ဒီနေ့ထိုင်းနိုင်ငံမှာကိုမြေမဟုတ်ကိုရေမဟုတ်ပဲနဲ့ဘဝမှာအလှဆုံးသူတွေပြစ်အောင် let thing ကံပြန်ကူညီပေးနိုင်တယ်ရှင်အဲ့တော့မလိုက်ပီတီဖြစ်ရဆုံးချက်ပဲဖြစ်တယ်အဲ့တော့ဒီနေ့မဆုနိုင်ပြန်လဲပြီး let thing ကံပြီးကိုဘဝကိုအလှဆုံးဖြစ်အောင်ကူညီခြင်းနဲ့သူတွေဟောဒီအတခမ်းလုံးအပြည့်ပဲဖြစ်နေတယ်ဘယ်လိုလုပ်မလဲမစနနဲ့သူယုံကြည်ပြီးတော့စီပွားရေးလက်တွေလောက်ကင်ဖို့စင်သင်းဖြစ်ပြီလားရှင်စင်သင်းဖြစ်ပြီအဲ့တော့ဒီနေ့ကိုကိုခေါ်လာတဲ့ app line နေမရှိဘူးလားအဲရှိတယ်သူတို့နဲ့အတူတူလက်တွေပြီးတော့ success more စီပွားရေးမှာအလားဆုံးပန်းကလေးတွေဖြစ်အောင်စူးစမ်းကြပါလို့ပြောရင်းနဲ့ဒီနေ့အပိစကားစီစဉ်နေနေမှပြီးဆုံးပါပြီရှင်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်စီစဉ်နေလဲဒီခါမှရှိအောင်လို့အားလုံးမိတ်ဆွေတို့ကိုအာနောက်ထပ်ကိုရဲ့ app line နေကိုခေါ်လာတဲ့သူတွေနဲ့ပြန်လဲရှိတ်ဆက်ပြီးเนาะအောက်မှာဆိုလို့ချင်းစင်တာလေးလည်းရှိတယ်စောစောတော့ MC ပြောသွားသလိုမျိုးဒီနေ့အတွက်เนาะဈေးဝယ်လို့ဆိုလို့ချင်း promotion တွေလည်းရှိတယ်ပြီးရင်လေးတန်းတန်း BMW ကားပိုင်ဆိုင်ခွင့်ရနိုင်တဲ့season တွေလည်းရှိတယ်အဲ့ဒါကိုရဲ့ app line နေကိုပြန်ပြီးတော့မေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင် MC ကိုဖိတ်ခေါ်ပါတယ်Hello.
ဒါဆိုရင်ဒီနေ့မိတ်ဆွေတွေရဲ့ညလုံးထဲမှာပြီးပြီးတော့မှညောင်ရလာရှင်ငါအဲ့လိုပြောအောင်ပြတဲ့သူချစ်တော့ချင်းရမယ်ဆိုတော့ကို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 ညောင်ရလာရှင်ဒါဆိုရင်မိတ်ဆွေဟာနောက်ထပ်၃နှစ်မှာမက်ဇူလိုင်ဝေးလို့မျိုးအောင်မြင်နိုင်တဲ့သူဖြစ်နိုင်ပါတယ်ရှင်ဒါဆိုဒီနေ့တနေ့ကနေနေ့မှာအခွင့်လန်းဆိုတာရစ်ခဲမဟုတ်လို့ပဲဒီနေ့မဆိုင်ရင်ပျော်သွားတာဖြစ်တဲ့အတွက်ကြောင့်မလို့အရသာမရှိတော့ပါဘူးရှင်။ဒါကြောင့်မလို့မိတ်ဆွေအသက်တွေဆိုလို့ရှိရင်ကိုယ့်ရဲ့ apply တွေနဲ့ timing ဆွေးနွေးပြီးတော့မှ shopping center မှာ shopping ထည့်ရင်ဝေးငွေမြောက်များစွာရရပိုင်ဆိုင်နိုင်ပါစေလို့ပြောရင်းနဲ့ဒီနေ့အစီအစဉ်ဒီမှာနေနှုတ်ဆက်ပါတယ်။